အားလုံးပဲမင်္ဂလာပါကျွန်တော်တို့ MAUC သင်တန်းတွေကိုသတင်းကြိုပေးရအဖြစ်ကျွန်တော်တို့28 29 30ပေါ့ပုံမှန်ကျွန်တော်သတင်းကြိုပြက်ကလေးပေးရတိုင်းသင်တန်းလေးပေးပါတယ်ကျွန်တော်တို့ကပုံမှန်တောက်ကြနေပေးရဆိုတော့ဒီတစ်ပတ်ဆိုလို့ရှိရင်တောက်ကြ29ကနေစပြီးတော့2 9 28ဒီ2 9 30ပေါ့ကျွန်တော်4ရက်သင်တန်းလေးခဏပေးထားပါတယ်အဲ့တော့ဒီသတင်းကြို promotion အနေနဲ့ကျွန်တော်တို့သင်တန်းပေးရဖြစ်တဲ့တောက်ကြစနေတနင်္ဂနွေတနင်္လာနေ့အထိစနေအပြင်29 28 29 30အဲ့ဒီ4ရက်ထဲမှာသင်တန်း action တယ်ဆိုလို့ရှိရင်ကျွန်တော် 20% discount ပေးရတာဖြစ်ပါတယ်သင်တန်းတွေကအပြင်သင်တန်းတွေပိတ်ထားဖြစ်တဲ့အကြောင်းမလို့သင်တန်း action တဲ့သူတွေကကြတော့ကျွန်တော်တို့ရဲ့ဒီ online ကနေသင်တန်းအပ်လို့ရပါတယ်သင်တန်း page message ကနေဖြစ်ဖြစ်နောက်ပြီးတော့ကျွန်တော်ရဲ့ဖုန်းဒီ39 4200 965တိတ်ကိုဖြစ်ဖြစ်ဆက်သွယ်ပြီးတော့ကိုတက်ချင်တဲ့သင်တန်းလေးတွေကိုသတင်းချုပ်ကာလမှာ promotion အနေနဲ့ 20% discount ကြိုပြီးတော့အပ်ထားပြီးလို့ရပါတယ်ဒီ4ရက်တည်းပဲ discount ပေးတာဖြစ်ပါတယ်ဒီ4ရက်ကျော်သွားလို့ရှိရင်တော့သင်တန်းတွေကပုံမှန်တိုင်းပဲပြန်ဖြစ်သွားမှာဖြစ်ပါတယ်ဆိုတော့သင်တန်းတက်ဖို့စိတ်ကူးရှိတဲ့သူတွေသင်တန်းတက်ဖို့ရည်ရွယ်ထားတဲ့သူတွေကကျွန်တော်တို့ပိတ်ရက်လေးတွေမှာကြိုးအပ်ပြီးတော့ဒီ discount ယူလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်